Moti Momi Dita, Amyota Jiwa Tutaye Komunine, Mepat Lokainire Komuniriga, Nina Murine, Jungtri Niare Lusubi, Sola Tomuniga, Trinsa Shinemwe Pilok Kevari, Madalida Tita Ji Jamedim Yune, Moti Momi Dita, Amyota Jiwa Tutaye Komunine, Mepat Pil Lokainire Komuniriga, Nagano, Between Sia, Shire, Shri Tainugo, Abiwa, Between Tavi Mele, Shana Kayaraha, Tala, Shivi Pitetra, Nina Murine, Jungtri Niaja, Madalimu, Kanaya, Saint Shri Komunima, တရင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။ရခိုင်သမရဦးသိန်းစိန်အစိုးရလက်ထက်ရမဲသိမြို့နယ်မိုးထီမိုးမီဒေသအေရိယာအေကချောက်ထောက်တရာကျော်ရှိတဲ့လုပ်ွက်ကြီးအိမ်မှာငါးနှစ်တာလုပ်ကင်ခွင့်တင်တာအောင်နဲ့အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကပြန်လည်ရောင်းချတဲ့အစုရှယ်ယာတွေကိုရှယ်ယာတစုကို လုပ်ငန်းလုပ်ကင်နေတဲ့6နှစ်တာကာလအတွင်းအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကိုရွှေစင်ပိတ်တာ600ခွနပိတ်တာကိုပေးသွင်းခဲ့ကြောင်းဒေသခံတိုင်းသားလုပ်ငန်းရှင်တွေကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ကျွန်တော်ဒီလက်ရှိတွဲလုပ်လာတဲ့6နှစ်တာတက်တာမှာကျွန်တော်ပိတ်တာ600နဲ့ခွနပိတ်တာကျွန်တော်ပြီးဆောင်နိုင်ခဲ့ပါတယ်။အဲ့တော့သူတို့ရဲ့ဟိုစီကံချက်တွေထုတ်ပြန်ချက်
ရွှေစင်ပေးသွင်းထားတဲ့အခြေအနေနဲ့ပတ်သက်ပြီးကဏ္ဍယဆိုင်ရွှေတူးဖော်ရေးကုမ္ပဏီကဥဆိုင်ဝင်မြင့်ကလည်းခုလိုပဲပြောပါရယ်။ထောင်းစံငါစိတ်ချောက်ပေါ့ကျွန်တော်ဒီအစိုးရဒီတဲ့ထဲမှာတော့ပိတ်တာရှိပိတ်တာတော့ပဲကျွန်တော်သိခဲ့တာ။ကျန်တဲ့ပိတ်တာ၃ရက်ကျော်ဆိုတော့အဲဒီအစိုးရဟောတယ်မှာသိခဲ့တာ။ဒီတော့အနေနဲ့ကျွန်တော်ဘယ်လိုဘာကြောင့်ဒီလိုလုပ်တယ်ဆိုတော့
ကျွန်တော်တို့ရဲ့ကုမ္ပဏီကအေရိယာအေကချောက်ထောက်တရာရှိတဲ့လောက်ွက်ကြီးအေကိုရွှေတူးပေါ်ကွင်းတင်တာအောင်မြင်ခဲ့ပြီးနောက်အစောပိုင်းလောက်ွက်အစောအဖျားမှာရှိတဲ့အေကနှစ်ထောင်ကျော်ကိုဒေသခံလုပ်ငန်းရှင်တွေထံပြန်လည်လုပ်ပိုင်ခွင့်ချထားပေးခဲ့တာဖြစ်ပါတယ်ပထမထူထောင်ကာလမှာရရှိတဲ့ရွှေပါဝင်တဲ့ပြုံးတွေရဲ့90%ရာခိုင်နှုန်းဒုတိယထူထောင်ကာလမှာ60%ရာခိုင်နှုန်းတတိယကာလမှာ80%
ဒီနေ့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 ဒ